ဆိုကာဟောပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့စီစဉ်လေးကိုတော့ 1H ဘက်ကနေအဓိကကူညီပံ့ပိုးပေးလာပါတယ်ပရိသတ်တွေကဘောလုံးနဲ့အားကစားနည်းတွေကိုရင်ခုန်ခြင်းနဲ့မိတ်ဆွေတွေအတွက်ထူးခြားတဲ့ဈေးကွက်အစုံလင်အော့အကန့်အသတ်မရှိတဲ့မောင်းတဲတွေနဲ့ပိုမိုစိတ်လှုပ်ရှားခြင်းနဲ့ဆိုရင်တော့ 1H ဘက်ကို download ရယူပြီး promo code 1SOCCERHOUSE နဲ့အတူအကောင့်ဖွင့်ဆောက်ကစားနိုင်ပါတယ်ပထမဆုံးသွင်းငွေအတွက်အများဆုံးဒေါ်လာ130နဲ့ညီမျှတဲ့မြန်မာငွေကိုစုလက်ဆောင်ရယူနိုင်တဲ့စီစဉ်ရှိကြောင်းကိုလည်းအတည်ပြုလိုက်ပါရစေ။ Cyber Game နဲ့အခြားအားကစားနည်းတွေအပြင်အခါအားလျော်စွာရှိနေတဲ့ promotion တွေကနေစုကြီးတွေကန်ထုတ်နိုင်တဲ့အကြောင်းသတင်းကောင်းပါလိုက်ပါတယ်။ promo code ကိုလည်းယခုဗီဒီယိုရဲ့ comment box မှာပြန်လည်ကြည့်ရှုနိုင်ပါတယ်ဗျာ။စောကောင်းပြည်သက်များအားလုံးပဲမင်္ဂလာပါဗျာ။ဒီတစ်ပတ် Premier League သုံးသက်ချက်စီစဉ်မှာတော့ကျွန်တော်နဲ့အတူညီငယ်ကောင်းသစ်ကပါဝင်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုကျွန်တော်တို့သုံးသက်ပေးမဲ့ပွဲစဉ်ကတော့စနေနေ့9နာရီခွဲမှာရှင်ပြိုင်သွားမဲ့ Man City နဲ့ Sunderland ပွဲစဉ်ဖြစ်ပါတယ်။မင်္ဂလာပါညီလေး။မင်္ဂလာပါကိုစိုးကြီး။ကဲဒီတစ်ပတ်ပွဲစဉ်15ကလည်းတကယ်ကိုဇက်တိုက်ပါနော်။ဂျားထဲမှာလည်း Premier League တွေကစားတယ် weekend မှာလည်း Premier League ကစားတယ်ပြီးရင် Champions League တွေထပ်လာမယ်ဆိုအသင်းတိုင်းအတွက်တော်တော်ဟိုဒါခက်ခဲကြမ်းတမ်းတဲ့ရက်တစ်ပတ်တွေကိုဖြတ်သန်းပြီးတော့ဒီဇင်ဘာပွဲချက်ကာလရဲ့အစမှာပဲအသင်းတိုင်းကဒါအမှတ်တွေလူနေရတယ်ဗောနော်အဲ့ထဲမှာ Man City ကအခုဆိုရင်အမှတ်ပေးစရာထိပ်ဆုံးမှာဥဆောင်နေတဲ့ Arsenal နဲ့ရမှတ်9မှတ်กว่าဒုတိယနေရာမှာရှိနေတယ်နောက်ဆုံး2ပွဲဆက်လဲဒါ Leeds United နဲ့ Fulham ကိုအပြန်အလှန်သွင်းဂိုးတွေနဲ့အနိုင်ရထားပြီးတော့ဒါဒီပွဲကလည်းတော်တော်လေးသူတို့အတွက်အရေးပါတယ်ပွဲတစ်ဖက်မှာလည်း Sunderland ကလီဗာပူးကွင်းမှာတည်ကစားပြီးတော့သူတို့ရဲ့မာကျော်မှုကိုထပ်ပြီးတော့ပြသထားတဲ့ပွဲဆိုတော့ဒီပွဲကတေးကြတာကတော့ Man City တင်းရဲ့တကယ်ကိုဟာလန်ဦးဆောင်လာမဲ့တိုက်စစ်ဖိုဒန်တို့နဲ့တော်တော်မြိုင်နေတဲ့တိုက်စစ်နဲ့ဆန်နာလန်တင်းရဲ့ခံစစ်ဆန်နာလန်တင်းရဲ့မာကုံအားပြိုင်ကြမဲ့ပွဲဆိုဒီပွဲနဲ့ပတ်သက်ပြီးတော့ညီလေးရဲ့အမြင်လေးပြောပြပါဦးဟုတ်ပါတယ်ကိုဆိုကြီးဒါပြောမယ်ဆိုဆန်နာလန်ကလည်းဒီဟာဒီမှာတော်တော်လေးမခေဘူးပေါ့နော်အခုအဆင့်6နေရာမှာရပ်တည်နေတယ်ရမှတ်23မှတ်ဒါအဆင့်4ရချက်စီးနဲ့ဆိုတမှတ်ပဲကွာတယ်ဆိုရင်အနေထားပေါ့နော်အဲ့လိုအနေထားမှာသူအသင်းကြီးတွေနဲ့သူတွေ့တဲ့အချိန်မှာလဲဒါ United ကိုပဲသူတို့ရှုံးနေခဲ့တယ်ချက်စီကိုနိုင်တယ်ပြီးတော့လီဗာပူးကိုသေခံကစားတယ်အာဆင်နယ်ကိုသေခံကစားတယ်ဒါသူတို့အတွက်နောက်ထပ်စမ်းသပ်မှုပေါ့နော်ဒါဘက်ဂရာယူလာရဲ့မန်ချက်စတာစီးတီးနဲ့ထိုင်ရင်ဆိုင်ရမယ်ပေါ့နော်ဒါအီတီဟတ်မှာကစားရမယ်တစ်ဖက်ကဘက်ဂရာယူလက်ထက်မှာကျတော့ဒါဒီယာဒီမှာဆိုရင်အပြန်လှန်သွင်းဂိုးတွေတော်တော်လေးဟိုမြင်တွေ့နေရတယ်ပေါ့နော်ဒါလီယူနိုက်တက်ကိုဆိုလည်းသူတို့2ဂိုးပြတ်ဦးဆောင်မှုရပြီဒါပေမဲ့သူတို့2ဂိုးပြန်ပေးပြီးဒါနောက်ကျဒီဖူနိုင်နောက်ကျမင်းနဲ့ပြန်နိုင်တယ်ပြီးခဲ့တဲ့ဖူလန်နဲ့ပွဲမှာဆိုလည်းဒါ 5-1 ထိဖြစ်ပြီးသွားပြီဘယ်သူမှမထင်ဘူးနောက်ထပ်3ဂိုးပြန်ပေးရဆိုတာသူတို့ရဲ့ဒီနိုင်နေတဲ့အချိန်မှာဒီခံစစ်ကိုထိုင်ချလိုက်တဲ့ပုံစံမျိုးတွေရှိတယ်ပေါ့နော်သူတို့အရင်တော့ဆိုတော့ဒါသူတို့ကပြိုင်ဘက်ကွင်းဘက်မှာပဲဒီခံစစ်ကစားရတဲ့ပုံစံမျိုးခံစစ်ကစားရတယ်မှာလည်း control ကိုကိုယ်ကပဲဘောလုံးတွေကိုဒီအလှည့်လိုက်ပေးဖို့မှုတွေအများကြီးလုပ်ပြီးတော့ဒီပွဲချိန်တွေကိုကုံဆုံးစေတယ်ဆိုတဲ့ပုံစံမျိုးမှာဒီဟာဒီမှာတော့ ideology philosophy ဘိုင်းတော်တော်လေးအပြောင်းလဲနေတယ် CD ကိုမြင်တွေ့နေရတယ်ပြီးခဲ့တဲ့ပွဲမှာဆိုတော့ခန်းစစ်ထိုင်လိုက်တယ်ခန်းစစ်ထိုင်တဲ့အနေအထားမှာသူ့မှာတကယ်တော့ခန်းစစ် defensive instinct ကောင်းတဲ့ကစားသမားမျိုးတွေမရှိဘူးအထူးသဖြင့်ဆို full back တွေပေါ့နော်အဲ့ဒီကဆိုဒီမာတီယာတူနက်ဆိုဒါဖြတ်ထုတ်ပုံတွေတော်တော်ရော်ဒီရော်ရဲပေါ့နော်စီတီဘက်မှာလည်းဒါအနိုင်နေတော့ရနေတာမှန်ပေမဲ့သူတို့မှလည်းဒီခန်းစစ်မလုံးကြုံမှုလေးတော့ရှိနေတာဆိုတော့ဒီပွဲကလည်းဒါကြည့်ကောင်းမဲ့ပွဲတစ်ပွဲလိုပဲကျွန်တော်ရေဘူးကသုံးသပ်ရပါမယ်ကိုဆိုမှန်ပါတယ်ဖူကန်နဲ့ပွဲမှာဆိုရင်ဒါ 5-1 ထိဖြစ်ခဲ့ပြီးမှဟိုပြိုင်ဘက်ရဲ့တုံ့ပြန်မှုတွေကိုမထင်မှတ်ဖဲနဲ့ပေါ့ဂိုးတွေလွယ်လွယ်ကူးနဲ့ခွင့်ပြုပြီးတော့ချွတ်ကွီစီတော်တော်လေးကိုလုတ်ပြီးတော့5-4 ထိဖြစ်ခဲ့တယ်နောက်ဆုံးမိနစ်မှာဒါခန်းစစ်ကျောင်းမှာဗာဒီယောထင်တယ်တိုင်ဘက်ရဲ့ဒီကန်သွင်းချက်ကိုဂိုးစီးပေါ်ကနေရှင်းမထုတ်နိုင်ခဲ့ရင်ပွဲရလက်ကနောက်ဆုံးမိနစ်မှာအသေးကွဲတောင်ဂိုးတောင်ပေးလိုက်ရမယ့်အနေအထားမျိုးဆိုတော့တော်တော်ကိုအဲ့ပွဲကလည်းလွယ်လွယ်ကူနဲ့ပွဲကိုထိန်းချုပ်လို့ရနေတဲ့အနေအထားကိုညီလေးပြောဆိုရော့တိရော်ရဲဖြစ်ပြီးတော့ဂိုးတွေပေးလိုက်ရဆိုဒီပွဲကလည်းထပ်ပြီးတော့သူတို့ဒါခန်းစစ်ကျောင်းကိုတော့တိချာတိဆောက်ထားဖို့လိုမယ်တိုက်စစ်ကတော့တိတ်ဘာမှပြောစရာမရှိဘူးဟာလန်ဥဆောင်နေတဲ့အတွက်ကြောင့်ဒါတိုက်စစ်မှာဟာလန်ရှိနေရင်ကိုမန်စီးတီးရဲ့တိုက်စစ်ကဘာပဲဖြစ်ဖြစ်အချိန်တန်ဂိုးရမယ်ဆိုတော့ဒီခန်းစားမှုမျိုးပေးနိုင်တယ်အဲ့ထဲမှာဖိုဒန်ကလည်းနှစ်ပွဲစက်တိုက်ဒါလီယူနိုက်တက်နဲ့ပွဲရောဖူလန်နဲ့ပွဲရော2ဂိုးစီသွင်းပြီးတော့ဖိုဒန်ရဲ့အကောင်းဆုံးပုံစံကိုပြန်မြင်ရဆိုဟာလန်ရဲ့ဒီသွင်းဂိုးတွေအတွက်လည်းအတိုင်းအတာတစ်ခုထိဒါဝင်တော့ဝင်ဖို့ရော့ကျသွားလို့ပြောလို့ရဆိုကွင်းလယ်မှာဖိုဒန်ကမရှိမဖြစ်ပဲအဲ့တော့ဒီဘက်မှာမန်စီးတီးနေနဲ့ဘယ်လိုလူထုတ်ပုံမျိုးနဲ့ရင်ဆိုင်လာမလဲသူတို့ခန်းစစ်ကိုဘာတွေအပြောင်းလဲလှုပ်လာမလဲဒီဘိုင်းနဲ့ပတ်သက်ပြီးညီလေးအမြင်လေးပြောပြပါအောင်ဟုတ်ဆိုရင်နောက်မေးခွန်းစပြန်ခန်းစစ်ကိုတော့သူတို့အပြောင်းလဲရတော့အများကြီးလုပ်ဖို့မရှိဘူးခန်းစစ်ကစားပုံတော့သူတို့တစ်ချက်သတိထားရမယ်ခန်းစစ်ထိုင်တဲ့အချိန်တွေမျိုးမှာဆိုရင်သူတို့ခန်းစစ်ကိုမကစားနေတာမဟုတ်ကစားနေဒါပေမဲ့အဲ့စကန်ဘောတွေမှာဆိုရင် short blow ပေါ့နော်ဒီပြိုင်ဘက်ရဲ့ကန်သွင်းချက်တွေကိုတက်ပြီးတော့ဒီ short တို့ပြီးတော့ကာကွယ်တာတို့အဲ့ဒီဘိုင်းတွေမှာတော်တော်လေးအားနေတယ်ဖူလန်သွင်းသွားတဲ့ဂိုး2ဂိုး3ဂိုးလောက်ကအဲ့လိုပုံစံတွေကြီးပဲပေါ့နော်အဲ့တော့တိုက်စစ်ဘိုင်းမှာဆိုတော့ကိုစိုးကြီးပြောခဲ့လို့ပဲဒါဖိုဒန်ရဲ့အကောင်းဆုံးခြေစွမ်းတွေကိုပြန်ပြီးတော့မြင်တွေ့နေရတယ်ဒီဟာဒီဖက်ကွာတွေရဲ့အပြောင်းလဲတွေမှာဒါ full back တွေပေါ့နော်သူ inverted full back တွေကိုစွန့်လွတ်လိုက်ပြီဒီသူ့ရဲ့ဒီဝင်ကာတွေပေါ့ဒီဝင်ကာတွေကဒီ
Haspi တဲ့အတွင်းထဲကိုဝင်ကစားပြီးတိုက်စစ်မှုနဲ့နီးကပ်ကစားတယ်ဆိုရဲပုံစံမျိုးတွေကိုဒီရာသီမှာထပ်ပြီးတော့မြင်လာပြီခါတိုင်းရာသီဒီမှာဆိုတော့ဒါဟိုကျွန်တော်လည်းပြောခဲ့ဘူးလေဒီရာသီ honorary ဒီအဆောင်မှာမနေပဲအတွင်းထဲဝင်ပြီးခိုးသွင်းလို့တော့ဒါလူစားလဲပစ်ခဲ့တဲ့နီးပြတူကသူ့ရဲ့ ideology logic အပြောင်းလဲမှာဒီ fullback တွေကို width တွေကိုထောက်ခိုင်းထားပြီပေါ့နော်ဒီ O'Reilly တို့မာတီးယက်တူနာဆိုအဲ့လိုအနေထားမျိုးတွေမှာဆိုဒါဒိုကူတို့ဒီ Foden တို့ကဂိုးတွေကိုပို့ပြီးတော့မျှပြီးဟာလန်တို့သွင်းပေးလာနိုင်ပြီပေါ့နော်ဒီကွင်းလဲဒီခန်းဆက်ပိုင်းမှာဆိုလဲဒါ Reinders တို့ Nico Gonzalez တို့ရှိနေတယ်ဆိုတဲ့အနေအထားက City အတွက်ကတော့လူအင်အားပိုင်းကအများကြီးအပြောင်းလဲလုပ်ဖို့မရှိဘူးတခုပဲဒီ Foden ကိုကွင်းလဲမှာပြန်သုံးမလားဒါမှမဟုတ်ကွင်းလဲမှာတော့ခိုင်းပွဲစဉ်နဲ့ဒါတောက်ဝင်ကစားနေမယ်အတွင်းထဲဝင်ကစားဆိုတော့ကွင်းလဲတိုက်ဆက်ပါပဲပေါ့နော်ဒါပေမဲ့ဒီ Foden ကိုကွင်းလဲဒီဆွဲချပြီးတော့တိုက်ဆက်မှာဒီညာချမ်းတိုက်ဆက်မှာဒီ Chucky ကိုပြန်ပြီးနေရာပေးမလားဒါလေးကိုပဲတစ်ချက်စောင့်ကြည့်သွားရမယ်ဟိုပြောမယ်ဆိုတော့ဒါဆန်နာလန်ခံဆက်ကလည်းဒါတော်တော်လေးကြစ်လက်တဲ့ခံဆက်ပေါ့နော်ဒါလီဗာပူးနဲ့ပွဲမှာဆိုတော့ဒါ5 back လောက်ကိုဒီ hybrid ပုံစံမျိုးအသုံးပြုကြတာဆိုတော့ဒါManchester City အတွက်ကတော့ဒီ Haspi တွေမှာ Haspi attacking တွေကဒီပွဲမှာအရေးပါလာလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော် Doku Foden ပေါ့ဒီနှစ်ယောက်ပေါ့မှန်ပါတယ်ဟာလန်ကိုဖယ်လိုက်ရင်ဒါအသင်းရဲ့တိုက်ဆက်ပိုင်းမှာအဓိကကြားတဲ့ကစားသမားတွေကနောက်ပိုင်းမှာခြေစွမ်းပြလာတဲ့ Foden ရဲ့တောင်ပန်ကနေပြိုင်ဘက်ခန်းစစ်ကိုဖျဲထုတ်ပြီးတော့ဒီဆွဲချဲ့ပြီးတော့ဗောနော်ပြိုင်ဘက်ကိုဖျို့ဖျဲပဲလောက်မဲ့ဒိုကူကအရေးပါပါတယ်ပြီးတော့တန်တက်တင်နဲ့တွေ့ရင်လည်း Man City ကအားကောင်းတဲ့အပိုင်းတွေတွေ့ရတယ်တန်တက်တင်နဲ့နောက်ဆုံး26ပွဲမှာ24ပွဲဒီနိုင်တယ်တန်တက်တွေကိုမရှုံးခဲ့ဘူးဗောနော်26ပွဲလို့ပြီးတော့ဒီရာဒီမှာလည်း Man City တင်းရဲ့ရာမှတ်အများစုကအိမ်ကွင်းမှာယူထားတာဗောနော်အိမ်ကွင်းမှာကြီးပဲနိုင်ပွဲတွေတပွဲပဲရှုံးထားတယ်စပါးကိုရှုံးပြီးတယ်တောက်လျှောက်အိမ်ကွင်းနောက်ဆုံးကစားတဲ့ဒီ6ပွဲဆက်တိုက်နိုင်ထားတယ်အိမ်ကွင်းမှာရာမှတ်18မှတ်တည်ယူပြီးတော့ဒီရာဒီအိမ်ကွင်း ranking ရထိတ်ဆုံးမှရှိနေဆိုတော့သူတို့အိမ်ကွင်းမှာတော့ထပ်ပြီးအစင်လာကောင်းကိုထပ်ထိန်းသွားမယ်လို့ထင်တယ်ဟာလန်ကလည်းပြီးခဲ့တဲ့အပတ်မှာကိုသွင်းပြီးတော့ဒါသူ့ရဲ့ကစားသမားဘဝလီဗာပူးမန်စီးတီးအတွက်ဂိုး100ပရီးမီးယားလိမှာပြေးသွားခဲ့ပြီဂိုး100ကိုတော့အမြန်ဆုံးပြေးခဲ့တဲ့ကစားသမားဆိုတဲ့စံချိန်မှတ်တမ်းကိုလည်းပိုင်ဆိုင်ထားခဲ့တယ်တွင်းဂိုးကလည်းဒီရာဒီမှာ15ဂိုးဆိုတော့အဲ့တော့ဟာလန်တို့ဖိုဒန်တို့ဒိုဂူတို့ရဲ့တိုက်စစ်ကိုတစ်ဖက်ကဆန်နာလန်ဘယ်လိုကာကွယ်မလဲဆန်နာလန်ကျတော့သူတို့ရဲ့ကစားပုံ physically အရန်အားကောင်းတယ်ပြီးတော့အသင်းကစူးစီးမှုအားကောင်းတယ်လောက်အားလုံးအရန်အားကောင်းတယ်ဒါပေမဲ့သူတို့မှာတိုက်စစ်နဲ့ပတ်သက်ရင်တော့အရန်ကြီးအားကောင်းတဲ့ပုံစံမျိုးတော့မမြင်ရဘူးအထူးသဖြင့်အဝေးခွင့်ထဲမှာဆိုဒီဟာဒီမှာဆန်နာလန်က၄ဂိုးပဲသွင်းထားနိုင်တယ်အဝေးကွင်းမှာရောက်ရင်သူကဂိုးလည်းမသွင်းတော့ဘူးဂိုးလည်းမပေးတော့အဝေးကွင်းဒီဟာဒီကစားထားတဲ့9ပွဲမှာသွင်းဂိုး၄ဂိုးပဲသွင်းပြီးပေးဂိုးကလည်း9ဂိုးပေးထားတော့တော်တော်လေးကိုအဝေးကွင်းမှာခံစစ်ကိုတေချာတိဆောက်ပြီးတော့ပြိုင်ဘက်အသင်းကြီးတွေကိုကစားသွားတယ်ညီလေးပြောသလိုအသင်းကြီးတွေကိုသူမရှုံးအောင်ကစားရတယ်အာဆင်နယ်ကိုတည်ရကစားရတယ်လီဗာပူးကိုတည်ရကစားရတယ်တကယ်ပေါ့နော်ပုံစံကောင်းရနေတဲ့အခြေအနေမျိုးမှာချယ်ဆီကို 1-2 နဲ့သွားနိုင်တယ်ဆိုတော့ဒီပွဲမှာလည်းတေချာခံစစ်ကိုတိဆောက်ပြီးတော့မန်စီးတီးအသင်းကိုရင်ဆိုင်လာမယ်ဆိုတော့ဒီပိုင်းနဲ့ပတ်သက်ပြီးဆန်နာလန်ပေါ်မှာညီလေးရဲ့အမြင်လေးပြောပြပါဦးဟုတ်ကဲ့ပါဒီ Regis Lopez ပေါ့နော်သူတို့ရဲ့ပြည်သက်နီးပြတော်တော်လေးကိုဒါ flexible ဖြစ်တယ်လို့လည်းပြောလို့ရတယ်ပြီးခဲ့တဲ့ရာသီမှာဆိုသူတို့ championship မှာကစားခဲ့တဲ့သူတို့ရဲ့အထိုင် formation ကဒီ 4-2-3-1 ပေါ့လေဒါပေမဲ့သူတို့ဒီရာသီမှာကစားသမားအသစ်တွေအများကြီးခေါ်ယူလိုက်တယ်ကစားသမားပေါင်း14ယောက်ပေါ့နော်ဒီ14ယောက်နဲ့သူဒါဒီပြတူအတွက်အထိုင်ချဖို့ဆိုတာတော်တော်လေးခက်တယ်ဒါပေမဲ့အဲ့14ဦးနဲ့လိုင်းကြီးစားပဲဒီ formation ကိုသူအလိုက်တင်လိုက်ပြောင်းလဲ 4-2-3 ကစားတယ်တခါလေကြာရင်4-2-3-1 ကစားတယ်လိုက်ကစားတယ်ဒီအသင်းကြီးနဲ့တွေ့ရင်5-4-1 ကစားရဆိုတဲ့ပုံစံမျိုးဒါပြီးခဲ့တဲ့အနီးကပ်ဆုံးလီဗာပူးနဲ့ပွဲမှာဆိုတော့သူတို့ဒါ5-4-1 hybrid ကိုကစားတယ်ဒီ Trey Hume ပေါ့နော်သူတို့ရဲ့အဲ့ Trey Hume ဆိုတဲ့ကစားသမား fullback ကိုသူကဘယ်ချမ်းရောညာချမ်းရောကစားနိုင်တာလေဒီ5-4-1 ကစားခွက်အတွက်တော်တော်လေးအရေးပါတယ်အသုံးဝင်တယ်အရေးလည်းအရေးပါတယ်ပြီးတော့ဒါကွင်းလယ်မှာသူတို့ Diarra လို့ကစားသမားမျိုးဒဏ်ရာရနေပေမဲ့ Anzo Lopez ကတော်တော်လေးကွင်းလယ်ကိုလိုက်ဖြည့်ပြီးကစားပေးနိုင်တယ်ပြီးတော့သူတို့ဒီ Green Chaka ရဲ့စာတီကီရဲ့အတွဲရှိပဲတိုက်စစ်မှာတော့ဒါပြီးခဲ့တဲ့ပွဲမှာဆိုဒါ Brian Brobbey ကိုအသုံးပြုခဲ့တာဆိုဒီပွဲမှာ Isidore နဲ့ပွဲထွက်လာဖို့ရှိတယ်ပြီးတော့ဒီသူတို့ပြည့်အနားရထားတဲ့ Traoré ကိုသူတို့ Therapy နေရာမှာသုံးမလားပေါ့နော်ဒီဟာလေးကိုကြည့်ရမှာခန်းဆက်ပိုင်းမှာတော့ကျွန်တော်တိတ်အများကြီးအပြောင်းလဲရှိနေမယ်လို့တော့မထင်ဘူး Gear Trader ကိုသူတို့ထည့်ပြီးသုံးမလားဒါပေမဲ့ Gear Trader တဲ့ဆိုင်တော့ဒီသူတို့ပုံစံကောင်းရနေတဲ့ဒီ Dan Barlett ရဲ့ Adarati ရဲ့ပြီးတော့ Mukiela သူတို့3ယောက်ကိုပဲခန်းဆက်မှာဒီစနဘက်3ယောက်အနေနဲ့တွဲထိုင်ပြီးတော့ကစားလိုက်မယ်လို့ထင်တယ်ပေါ့နော်အဲ့တော့ဟိုစနာလန်အနေနဲ့ဒီ Man City ရဲ့ Haspi တွေကိုထိန်းချုပ်ဖို့ဆိုတော့ဒီကွင်းလက်3ယောက်တန်း Anzo Lopez ရဲ့ Green Chaka ရဲ့ Sadiki ရဲ့သူ့ရဲ့အဲ့နောက်မှာခုနပြောတဲ့ခန်းစမှု3ယောက်ဒီ3ယောက်ပိတ်ထားတဲ့ပုံစံမျိုးပေါ့နော် Man City ရဲ့ Haspi ကိုအဲ့လိုပုံစံမျိုးနဲ့ကစားလာမလားကျွန်တော်တစ်ချက်စောင့်ကြည့်ရမယ်ကစားပုံပိုင်းအပြင်တော့ဆန်နာလန်အသိအရင်ကောင်းနေတာမျိုးမဟုတ်ကစားခွက်ပိုင်းအပြင်လည်းကောင်းတယ်ဒါပေမဲ့သူတို့ကဘာကောင်းတာလဲမဟာဗျူဟာကောင်းတယ်သူတို့အတင်းဟိုဘလို့မဟာဗျူဟာလဲဆိုသူတို့ရထားအခုတွင်းကိုတွေရဲ့90ခန်းလောက်က Subspeed ကနေလာတယ် After Subspeed ကလာတယ် Open Play ကိုတိတ်အများကြီးမရှိဘူးမဟာဗျူဟာပါလဲဆိုတော့သူတို့ဒီဂိုးလုံးပေါ်ဖြစ်တဲ့အချိန်တွေတောင်းကံပေါ်ဖြစ်တဲ့အချိန်တွေလက်ပြပေါ်ဖြစ်တဲ့အချိန်တွေမှာသူတို့ရသလောက်အချိန်ဆွဲတယ်ဒါ Premier League အသင်းနဲ့ဆိုင်မှာဆိုဂိုးလုံးပေါ်တစ်ခါကန်ဖို့
အချိန်အစွဲဆုံးအသင်းလက်ပြပေါ်တစ်ခါမြောက်ဖို့အချိန်အစွဲဆုံးအသင်းအဲ့မှာသူတို့ဒီခိုးတယ်ပေါ့နော်ဒါပြောမှစီးမြင့်နေတော့မကြိုက်ဘူးဒါပေမဲ့ခိုးတဲ့ပုံစံလေးကသူတို့တော်တော်ပညာသားပါတယ်ဟို train ညှိုးကလက်ပြပေါ်မြောက်မယ်ဒီပြောမှသူလောင်းတို့အင်းမြောက်တော့မလို့ဘောလုံးတွေပါတုတ်အချိန်ကိုဆွဲတာပြီးတော့တကယ်မမြောက်အတူလေးပဲမြောက်ပြီးတော့အဲ့ဘောလုံးလည်းဒီကြည်တံဘောတွေပါရတယ်ဆိုထားပါတော့အတူပေးတော့မလို့ဘာလို့လဲဘောလုံးကိုသူတို့လက်နဲ့မြေပေါ်ချလိုက်တဲ့အချိန်မှာဘောလုံးကလိမ့်နေတဲ့အချိန်မှာဟိုပေးလိုက်တယ်ဒါကဝစီမဟုတ်မှန်သူတို့သိတယ်ဘောလုံးငြိမ်နေတဲ့အချိန်မှာပြတ်တယ်မဟုတ်အဲ့လိုလေတမင်တကောင်တက်ရလောက်ဖောင်နေကနေအချိန်ဆွဲရလေးကအဲ့မဟာဗျူလေလေးကတော်တော်လေးကောင်းတယ်ပြီးတော့သူတို့ကိုဆိုကြီးပြောခဲ့တယ်လို့ physicality တော်တော်လေးအားကောင်းတယ်စာရီကီဆိုတာလူကောင်ကတသေးလေးလို့ထင်ရပါမယ်တော်တော်လေးမြန်တယ်ကြစ်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဒါက Manchester City ရဲ့ကွင်းလယ်ကိုဘယ်လောက်ထိဒုက္ခပေးသွားမလဲတောင်းခံသွားနိုင်မလဲအဲ့ချက်လေးကိုကျွန်တော်စောင့်ကြည့်ရပါမယ်ဆိုရင်မှန်ပါတယ်ဆန်နာလန်ကတော့သိကြတာအကိုတို့မြင်ထားသလိုပဲနီးပြကိုယ်တိုင်ကလည်း Man City ကွင်းမှာခန်းစစ်ကိုပဲအသားပေးမယ်ခန်းစစ်5-1နဲ့5-4-1ဆန်နဲ့ကောင်တာတွေပြန်သွားမယ်အဲ့လို Broby C ကိုတိုက်ရိုက်ဘောလုံးတွေပေးပို့မယ်မြန်နှုံးမြင့်နဲ့လောက်အားနှုံးနေပေါ့နော်အထူးသဖြင့်ကွင်းလက်က hybrid တကယ်ကိုမချကစားမဲ့ချာကာနဲ့ဒီဥဆောင်လာမဲ့စာဒီကီတို့နှစ်ယောက်ရဲ့မာကျော်မှုကိုလည်းကြည့်ရမယ်ဒီရာဒီမှာတော့ဆန်နန်တဲ့အဝေးကွင်းမှာအဲ့လောက်တော့ရလက်မကောင်းတာအဝေးကွင်း9ပွဲမှာ2ပွဲပဲနိုင်တယ်2ပွဲတည်း3ပွဲရှုံးထားတယ်အဝေးကွင်းမှာရမဲ့10မှတ်ပဲယူထားနိုင်ခဲ့ဆိုအဝေးကွင်းအရင်ကြီးကောင်းတဲ့ထက်မှာမပါဘူးအိမ်ကွင်းမှာရမဲ့15မှတ်လောက်ယူနေတယ်အိမ်ကွင်းနဲ့အဝေးကွင်းကြားမှာနှစ်ချိုးတချိုးလောက်ရမဲ့ရယူနိုင်မှုကကွာတယ်ပြီးတော့နောက်ဆုံး5ပွဲတစ်ဖြတ်ပြန်ကြည့်မယ်ဆိုရင်တော့မှဘုံမောက်ကို2ဂိုးရှုံးနေထားနေ3ဂိုးလိုက်သွင်းပြီးအနိုင်ရခဲ့တဲ့တပွဲပဲနိုင်ပြီးတော့ဒါ3ပွဲတည်းတပွဲရှုံးထားတယ်ဒါပေမဲ့သူတို့ရဲ့မာကုံကြောင့်တောင်းတန်အသင်းတွေကိုတော့အခက်တွေ့အောင်လုပ်နိုင်တယ်အထူးသဖြင့်ဒီဂျားထဲမှာကစားသွားတဲ့လီဗာပူးလိုအသင်းကိုတောင်မှနောက်ဆုံးအချိန်ထိအခက်တွေ့အောင်လုပ်ပြီးတော့သူတို့ကတောင်ပြန်ပြီးနောက်ဆုံးဒီဂိုးသမားရဲ့ဒီလောင်းဘောနဲ့နိုင်ဖို့နီးစပ်ခဲ့ရပါတော့အစီတော့အသုံးချမှုအပိုင်းမှာနည်းနည်းလေးနောက်ကျသွားတာရဲ့ဒီတစ်ဖက်ခေစားလိုက်ပြီးတော့အချိန်မီလိုက်ပြီးကာဗာလောက်သွားနိုင်လို့ဒါတော်တော်လေးမာကြောတယ်ကစားပုံရဘာပြောအသင်းကြီးတွေအတွက်အန်နီရပေးနိုင်တယ်ဒီဟာဒီတွေ့ထားတဲ့အသင်းကြီးတွေနဲ့ပွဲတွေမှာလည်းအတိုင်းအတာတစ်ခုထိဒုက္ခပေးထားပြီးသားဆိုတော့ဒီပွဲမှာဘယ်လောက်ထိဒါသူတို့အနေနဲ့ Man City တင်းကိုအခက်တွေ့အောင်လုပ်ပြနိုင်မလဲဒီပိုင်းနဲ့ပတ်သက်ပြီးညီလေးရဲ့အမြင်နှစ်သင်းကြားရဲ့ဒီအခြေအနေတွေပေါ်မှာလည်းသုံးသပ်ပေးပါဦးဟုတ်ကဲ့ပါခက်တွေ့အောင်တော့ခုနကကျွန်တော်ပြောတဲ့ဒီသူတို့ရဲ့မဟာဗျူဟာပေါ့နော်အဲ့ဒါကတစ်ဖက်အသင်းတွေတော်တော်လေးဟိုစိတ်ညစ်ဖို့ကောင်းတယ်ဘာလို့လဲတန်ဖို့ Manchester City ကဒီဟာဒီမှာဆိုအချိန်ပြည့်တင်နေခြင်းတဲ့ပုံစံမျိုးသူတို့တင်ပြီဆိုတဲ့အချိန်မျိုးပါအဲ့လိုမျိုးဓာတ်ဘောတွေမှာအချိန်ဆွဲခြင်းအပြင်ဒီတန်ဖို့တင်ရတာတော်တော်လေးခက်ခဲတယ်ပေါ့နော်အဲ့လိုနေထားရင်းနဲ့ပဲဒါ Manchester City ကိုဟိုဘယ်လိုပြောရမလဲဒီစိတ်ပိုင်းဆိုင်ရာအရာဖိအားဝင်အောင်ကစားသွားဖို့ရှိတယ်ပေါ့နော်ပြီးတော့ City ကိုဒုက္ခပေးနိုင်တဲ့ကစားသမားဆိုတော့တိတ်အများကြီးမရှိဘူး therapy ပေါ့ therapy ကိုဒီပွဲမှာသုံးမလားမသုံးမလားတော့မသိဘူးဒါပေမဲ့သူက Chelsea နဲ့ပွဲမှာအနိုင်ဂိုးသွင်းထားတယ် Liverpool ကိုသူဂိုးသွင်းထားတယ်ပုံစံမျိုးပေါ့နော်ဒီကစားသမားလေးကဟိုပြောမယ်ဆိုရင်ဒါသူကိုယ်တိုင်လဲဒါတကယ်တော့ဒီအာဖရိကပြိုင်ပွဲသွားဖို့ရှိတယ်ပေါ့နော်အဲ့တော့ဒီပြိုင်ပွဲမသွားခင်ဒီဆန္ဒလန်ကိုဘယ်လောက်ထိ carry လုပ်ပေးသွားနိုင်မလဲအဲ့ဒါလေးကိုကျွန်တော်တစ်ချက်စောင့်ကြည့်သွားရမယ် Manchester City ဘက်ကတော့ဟိုပြောမယ်ဆိုရင်လီဗာပူးနဲ့မတူတာကဆန္ဒလန်ကိုဒုက္ခပေးနိုင်တဲ့လက်နက်တွေအများကြီးပဲသူတို့က system ကြထားပြီးသားအသင်းပြီးတော့ဖက်ကွာရီလာရဲ့အသင်းပြီးတော့ဒီအကြောင်းလေးတော့ကျွန်တော်တက် topic တစ်ပုဒ်အနေနဲ့ပြောဖို့လည်းရှိပါတယ်သူတို့မှာဒီ tactical theory ဆိုတာရှိတယ်ပေါ့နော်ဒီ with holder တွေနဲ့ has player ကစားသမားတွေနဲ့မှာအဲ့ဒါကို Park Guardiola ဘယ်လို idea လေးပဲပြောင်းလိုက်နာနိုင်စေပဲပေါ့နော်သူတို့ရဲ့ chaos move ကိုသွားတယ်ဆိုတာဘယ်နေရာမှာသိတာလဲဆိုဒီတောင်ပန်ကစားသမားပေါ့နော်အဆုံဆုံးကစားသမားတွေမှာအရင်တော့သူက Jack Grealish တို့ဒီလိုကစားသမားမျိုးတွေရှိတယ်ဘောလုံးကို body retention အတွက်ကင်ထားနိုင်တယ်ဒီကိုယ်အသင်းဘော်တွေရှေ့ကိုတက်ချိန်ရအောင်ဘောလုံးတွေကိုဒီ hold up လုပ်ထားနိုင်တယ်ပေါ့နော်အခုဆိုတော့ဒါဒီကစားသမားတွေက full back တွေဖြစ်လာပြီ full back ဆိုတဲ့သဘောတရားမျိုးကဒီတောင်ပန်ကစားသမားလောက်တော့ဒီ knee snap ပိုင်းအားမကောင်းဘူးပေါ့နော်သူတို့ဘောလုံးတွေလည်းဆုံးရင်ဆုံးမယ်ဒါပေမဲ့သူအဲ့မှုကိုပဲသူကပတ်ကွာရီလာလိုချင်တာပေါ့နော်အဲ့လိုလူချင်းအပြင်အဲ့တောင်ပန်အစွန်းတစ်ဖက်မှာတော့အားနေသွားပါမယ်တကယ်ဂိုးသရက်အားကောင်းတဲ့ head space မှာတော့ပြီးခဲ့တဲ့သူဟိုဘယ်လိုပြောရမလဲပြီးခဲ့တဲ့နှစ်ပိုင်းတွေမှာသူ head space တွေမှာသူကစားခဲ့တဲ့ဘန်နရိုဆေးဘာတို့ဂွန်ဒိုဂန်တို့ထက်တောင်မှာပို့ပြီးတော့ဒါဒိုကူဖိုဒန်ကပို့ပြီးအားကောင်းတယ်ပြီးတော့အဲ့လိုပဲဟာလန်ကလည်းသူကအရင်လိုပုံစံမျိုးဒီ box ထဲမှာပဲနေရတာမဟုတ်ဘူးအနောက်ကို light drop ပြီးကစားတယ်ဆိုတဲ့အနေအထားမှာဒိုကူဘောလုံးရနေတဲ့အချိန်တွေမှာဆိုဒီဟာလန်ဖိုဒန်ပြိုင်ပွဲရဲ့ခန်းစစ်သေးကိုဒီပြိုင်ပွဲဂိုးဘောက်ကိုမျက်နှာမူပြီးပြေးနေတဲ့ပုံစံမျိုးတွေကတော်တော်လေးကိုဒါ HG trap မြင့်တယ်လို့ပြောလို့ HT မြင့်တယ်လို့ပြောလို့ရတယ်တော်တော်လေးလဲရင်ကုန်စိမ့်လောက်ချဖို့ကောင်းတယ်အဲ့လိုအချိန်တွေမျိုးတွေက Manchester City ကတပွဲမှာအနည်းဆုံး10ချိန်လောက်ကိုရနေတာဆိုတော့ဒါ City ကတော့ဟိုဂိုးရီနဲ့ပတ်သက်ရင်ဘာမှပူကြမလို့ဟာလန်trap ပြင်ဒါခုနောက်မှာကိုစိုးကြီးပြောခဲ့လို့ပဲဒိုကူတို့ဖိုဒန်တို့ကပါဒါဂိုးရီသွင်းပေးလာနိုင်တယ်ဆိုတော့ဒါမန်စီးတိုက်စစ်တွေကတော့ပူကြမလို့တခုပဲရှိတယ်ဆန်နလန်ခန်းဆက်ကကောင်းထားပြီးသားဒါပေမဲ့သူတို့ခန်းဆက်ပိုင်းမှာအများကြီးပြောင်းလဲလုပ်ဖို့မရှိဘူးကွင်းလဲတဲ့ဘိုင်းမှာလည်းဒါသူတို့
ဂျာကာနဲ့စာတီဂီကိုလက်လွတ်လို့မရဘူးဒါဒန်နီတို့ဘာတို့သူတို့တေးကြတယ်ဒါအာဖရိကဖလားသူတို့လူတွေအစုလိုက်ပြုံလိုက်လက်လွတ်ရတဲ့အချိန်ဒီမှာပဲထုတ်သုံးပါဆိုတော့ဒီအချက်လေးကတော့ဒါပွဲပန်းနေနိုင်လားဒါလေးကိုတစ်ချက်ကြည့်ရမယ်သူတို့ Anfield ကိုရခွင်းလာကစားထားရတယ်နောက်ဆုံးချိန်ထိဒါလီဗာပူးကိုကျန်းကျန်းခိုင်ပြီးကစားထားတယ်ဆိုတော့ဒီပွဲစဉ်မှာပွဲပန်းနေနိုင်မလားဒါလေးကိုတစ်ချက်ကြည့်ရပြီးတော့စနေနေ့ကစားရမယ်ဆိုတော့ဒီအချက်လေးရပဲဒါ Manchester City အတွက်အားသာချက်ဖြစ်သွားနိုင်မယ်လို့တော့ကျွန်တော်မြင်ပါတယ်ကိုဆိုဟုတ်ကဲ့ပါအဲ့တော့ Man City ကတော့ထိတိုက်တွေးဆုံမှုမှတ်တမ်းတွေပြန်ကြည့်တာနောက်ဆုံး9ပွဲစတိုက်ဆန်နလန်ကိုနိုင်ထားအပြတ်သက်ပဲ9-20လောက်သွင်းထားတယ်ပြီးကိုလည်းအဲ့9ပွဲမှာ6ပွဲပြန်ပေးခဲ့ရတယ်2013မှာမာတင်အိုနေနဲ့ဆန်နလန်ကနိုင်ပြီးတဲ့ကမန်စီးတီးနဲ့တွေ့တိုင်းမနိုင်တော့တာဒီချက်လေးကတော့အားသာချက်ပြီးတော့နောက်တစ်ချက်ကသူတို့ရဲ့တိုက်စစ်ကိုဆန်နာလန်ဘယ်လောက်ထိတောင်းခံမလဲနောက်ဆုံး2ပွဲမှာနေမန်စီးတီးရဲ့သွင်းကိုကဒါကိုယ်တိုင်10ဂိုးသွင်းတယ်6ဂိုးပြန်ပေးတယ်ဒါအပြန်လန်သွင်းကိုက14ဂိုးရှိတယ်တပွဲကိုပြန်မြ9ဂိုးလောက်သူ့ပွဲတွေကအပြန်လန်သွင်းကိုတွေရှိထားဆိုဒီပွဲမှာရောအဲ့လိုထပ်ပြီးတော့မြင်အောင်မလားပြီးတော့သူတို့ရဲ့ရက်တက်မှုခက်ခဲတဲ့ဒီဟာလန်လိုအရန်ပုံစံကောင်းပြနေတဲ့အတင်ပြီးတော့ဟာလန်ကျတော့တစ်ဖက်ရဲ့ခံစစ်ကတွန်းတိုက်ကစားတဲ့ဟာကိုတိတ်မှုတဲ့ကစားမှမျိုးမဟုတ်ဘူးရုပ်ပိုင်းဆိုင်ရာအရာရောသူ့ရဲ့အတွေ့အကြုံပိုင်းရောသူ့ရဲ့ကစားဟန်ရောအဲ့လိုကစားမှမျိုးတွေကောင်းကောင်းရင်ဆိုင်နိုင်တယ်ဆိုတော့ဆန်နာလန်နဲ့အဲ့ဟာလန်ကိုဘယ်လိုထိန်းချုပ်မလဲဒါလည်းတော်တော်လေးစကားပြောသွားမယ်ထင်ပါတယ်အဲ့တော့ဒီပွဲနဲ့ပတ်သက်ပြီးတော့ညီလေးနောက်ဆုံးအနေနဲ့ဘာမှထပ်ပြီးတော့ပြောမလဲထပ်ပြောစရာရှိတာတော့ဒါဆန်နာလန်အကြောင်းပဲကျွန်တော်ထပ်ပြီးတော့ပြောချင်တယ်ပေါ့နော်သူတို့အနေနဲ့ဒီရာသီမှာကစားပုံအားဖြင့်ခုနလိုမျိုးအရင်အားမကောင်းသေးဘူးဒါပေမဲ့လေးစားစရာကောင်းတာကသူတို့အားကစားဒါရိုက်တာတူကိုခေါ်ပြီးတော့မှဒါကစားသမားအများကြီးခေါ်ယူခဲ့တယ်ပေါ့နော်အဲ့ဒါဘာလို့လေးစားစရာကောင်းတာလဲဆိုတော့သူတို့ရှိမှတကယ်တော့အားကစားဒါရိုက်တာတူရှိပြီးသားဒီ Christian Sparkman ဆိုတဲ့အားကစားဒါရိုက်တာရှိပြီးသားအဲ့ဒါကိုဒီ Roma ကနေပြီးတော့ဒီ Florent Kazorvi ဆိုတဲ့ဒီအားကစားဒါရိုက်တာကိုသူတို့ Sport of Football အရာလူနဲ့ခေါ်ပြီးတော့မှသူတို့ဒီ Green Jaga ကိုပိုင်ရှင် Rivers ကိုပိုင်ချက်လေရင်နဲ့တွားခေါ်ပြီးတော့အဲဂျာကာကိုခြေကုပ်ယူပြီးတော့ကျန်တဲ့ကစားသမားတွေအကုန်လုံးခေါ်တဲ့ကစားသမားတွေထဲမှာကျွန်တော်လေးစားကြကောင်းတာကျွန်တော်တို့ကိုယ်တိုင်မသိတဲ့ကစားသမားတွေအများကြီးပဲဟိုလူမသိသူတွေ U23 ဒီအသက်23နှစ်ဝန်းကျင်ကစားသမားတွေအဓိကခေါ်တယ်ဒါကတေးကြတယ် data Athletics နဲ့တွားထားဆိုတာသိကြတယ်ကျူပီယာဆိုတာသိရတဲ့အတိုင်းပဲပက်ချီဆန်တို့ဖာရီနိုင်ရဲ့ညီတို့စန်တာခရုတို့အများကြီးပဲဒီသူတို့ရဲ့တန်တက်လာတဲ့အချိန်မှာသူတို့ရဲ့အသင်းရဲ့ပုံရိပ်ကိုညှင့်နေပြီးတော့ကြီးသားမှတွေခေါ်ပြီးခေါ်ခဲ့တာပါသူတို့အဲ့လိုလောက်ရမျိုးသူတို့မလုပ်ခဲ့ဘူးဆန်နာလန်ဒီယာဒီမှာတွားနေတယ်ဒါကဆန်နာလန်ကတော်တော်လေးလေးစားစရာကောင်းလို့ဒီယာဒီမှာဆိုအသင်းကြီးတွေနဲ့တွေ့ဆုံမှုတွေမှာဆိုတော်တော်လေးရလက်ကောင်းထားတယ်လို့ပြောလို့ရတယ်ပေါ့နော်ဒီချက်ကပဲဒါမန်ချက်စတာစီးတီးအတွက်ဒီယာဒီဆန်နာလန်အစင်လာတွေကဒုက္ခပေးသွားနိုင်တာတက်ကြကြည့်ရမယ်ဒါမှမဟုတ်မန်ချက်စတာစီးတီးကပဲဒီကစားရခက်ခဲပါဆိုတော့ဆန်နာလန်ရဲ့ဒီမာကျော်မှုတွေဒီခန်းဆက် low block တွေကိုဘယ်လိုပုံစံနဲ့ဖောက်ခွင်းသွားမလဲဒါလေးကလည်းစိတ်ဝင်စားစရာကောင်းတယ်အဲ့ဒါတွေကိုကျွန်တော်တို့ပွဲနေ့မှာစောင့်ကြည့်သွားရမယ်ပေါ့ဆိုရင်မှန်ပါတယ်ဒီပွဲကမတူညီတဲ့ဒါနီးပြွာနှစ်ခုရဲ့အားပြိုင်မှုမတူညီတဲ့ကစားဟန်နှစ်ခုရဲ့ထိတိုက်တွေ့ဆုံမှုဖြစ်သလိုဒါနီးပြ Libre အတွက်လည်းဒီပွဲကအသက်50ပြည့်မွေးနေ့သူကစားသမားတွေသူ့အတွက်မွေးနေ့လက်ဆောင်ယူပေးနိုင်မလားဒါမှမဟုတ် Man City ကပဲအစ်စ်လာကောင်းကိုဆက်ထိန်နိုင်မလားဒီပွဲကိုအခုတို့စနေနေ့မှာအတူတူစောင့်ကြည့်ကြအောင်ပါဟုတ်ကဲ့ပါကိုဆိုရင်ပေးတယ်ပါများအခုကျွန်တော်တို့ညီကိုတွေတင်ဆက်ပေးခဲ့တာကတော့စနေနေ့9:00နာရီမှာရှင်ပြိုင်ကစားသွားမယ် Man City နဲ့ Sunderland ပွဲစဉ်ပေါ်မှာသုံးသပ်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုလည်းပေးသက်တွေသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျာ